ကျွန်တော်ဒီနေ့ chapter 5က day 3ကိုကျွန်တော်စပါမယ်เนาะ day 3ကဘာအကြောင်းကိုပြောမှာလဲ factorial notation เนาะ factorial notation အပေါင်းကိန်းပြည့်များ z တိုက်အပေါင်းကိန်းပြည့်များမြောက်လက်လို့ကျွန်တော်တို့ပြောရင်ရပါတယ်เนาะ z တိုက်အပေါင်းကိန်းပြည့်များမြောက်လက်ပေါ့ factorial notation ဆိုတာဒါဆို factorial notation နဲ့ပတ်သက်လို့ counter example လေးနဲ့ကျွန်တော်ရှင်းပါမယ် There are 7 picture names ရုပ်ပုံကားချက်ချိန်လို့ရတဲ့တန်ငုတ်က9ငုတ်ရှိတယ်နော် There are 7 picture names ရုပ်ပုံကားချက်ချိန်လို့ရတဲ့တန်ငုတ်က10ငုတ်ရှိတယ်ဟုတ်နော်ဟောနိုင်ရန်ပေါ်မှာပေါ့ If there are 7 different pictures မတူညီတဲ့ရုပ်ပုံကားချက်ကလည်း9ခုရှိမယ်ပေါ့နိုင်ရန်မှာရုပ်ပုံကားချက်ချိန်လို့ရတဲ့တန်ငုတ်ကလည်း9ခုရှိမယ်မတူညီတဲ့ရုပ်ပုံကားချက်ကလည်း9ခုရှိမယ်ပေါ့ and each name အဲ့ဒီတန်ငုတ်တစ်ခုစီမှာ can hold only one pictures ရုပ်ပုံတစ်ပုံချိတ်ဆွဲမယ်ပေါ့နိုင်ရန်မှာရှိတဲ့တန်ငုတ်ကလည်း9ခုရှိမယ်မတူညီတဲ့ရုပ်ပုံကားချက်ကလည်း9ခုရှိမယ်တန်ငုတ်တစ်ခုစီမှာရုပ်ပုံကားချက်တစ်ခုစီချိတ်ဆွဲမယ် In how many ways တဲ့နီလန်းဘလောက်များများ behind or on all the names ပေါ့အဲ့တန်ငုတ်တွေအားလုံးမှာတဲ့နီလန်းဘလောက်များများနဲ့ရုပ်ပုံကားချက်တွေကိုချိတ်ဆွဲနိုင်တာလဲလို့မေးထားပါတယ်အဲ့ဒါကိုကျွန်တော်တို့ table လေးနဲ့ကြည့်အောင်ဒါပထမတန်ငုတ်ပေါ့ဒုတိယတန်ငုတ်တတိယစတုထပြင်စမသတ္တမဟလာတတ္တမဆိုပြီးတော့တန်ငုတ်9ငုတ်ရှိမယ်ပေါ့ပထမတန်ငုတ်ကနေစပြီးကျွန်တော်တို့ရုပ်ပုံကားကောက်ချိတ်ဆွဲကြည့်ကြရအောင်ရုပ်ပုံကားချက်က9ခုရှိတဲ့အတွက်အဲ့ရုပ်ပုံကားချက်9ခုတည်းကနေ first name မှာကြိုက်တဲ့ကားချက်ကိုချိတ်ခဲ့လို့ရတယ်ပေါ့ဒါကြောင့် first name မှာချိတ်ဆွဲနိုင်တဲ့နီလန်ပေါင်းက7ရှိမှာပေါ့ရုပ်ပုံကားချက်9ခုတည်းကကြိုက်တဲ့ရုပ်ပုံကားချက်ကိုချိတ်ဆွဲခဲ့လို့ရတယ်ဒါကြောင့် first name မှာရုပ်ပုံကားချက်ချိတ်ဆွဲနိုင်သောနီလန်ပေါင်းက7တပုံချိတ်ခဲ့ပြီးပြီတန်ငုတ်တကုတ်တပုံချိတ်မယ်လို့ပြောတာဒါဆို first name မှာတပုံချိတ်ခဲ့တော့ scanning အတွက်ချိတ်ဆွဲနိုင်တဲ့နီလန်ပေါင်းက6 way ရှိမှာပေါ့နှစ်ပုံရောက်သွားပြီ that names မှာကြတော့ရုပ်ပုံကားချက်က9ခုပဲကျန်တော့တယ်5 ways 4 ways 3 way 2 way 1 way စသဖြင့်တန်ငုတ်9ခုမှာချိတ်ဆွဲနိုင်သောနီလန်ပေါင်းတွေကျွန်တော်စဉ်းစားလိုက်တာပေါ့အဲ့ဒါဆိုရင်ဘိုင်း multiplication principle အရာ the picture can be hand in 7 into 6 into 5 into 4 into 3 into 2 into 1 different ways ဆိုပြီးတော့ဒါကတန်ငုတ်တွေမှာချိတ်ဆွဲနိုင်သောနီလန်ပေါင်းက7ကနေ1အထိကျွန်တော်တို့ set type နော်ကိန်းလုံးတွေဘာလို့တာလဲမြှောက်ထားတယ်ပေါ့7 into 6 into 5 into 4 into 3 into 2 into 1မြှောက်ထားတယ်ဒါဆိုရင် there is ERO တဲ့ the product of first 7 positive integer တဲ့ပထမပေါင်းကိန်းပြည့်9ခုရဲ့မြောက်လက်ပါတဲ့ခုကျွန်တော်ရှင်းပြလိုက်တဲ့တန်ငုတ်တွေမှာချိန်ဆွဲနိုင်တဲ့နီလန်ပေါင်းသည်စဉ်းစားလိုက်တော့ပထမအပေါင်းကိန်းပြည့်9ခုရဲ့မြောက်လက်ဖြစ်နေတယ် that is the product of the first 7 positive integer ပထမအပေါင်းကိန်းပြည့်9ခုရဲ့မြောက်လက်ပါတဲ့ and can be expressed as 7 factorial တဲ့အဲ့ဒီပထမအပေါင်းကိန်းပြည့်9ခုရဲ့မြောက်လက်ကိုတဲ့7 factorial လို့ဖော်ပြလို့ရပါတယ်တဲ့ဒါက factorial ကို intro လုပ်လိုက်တာဒါဆိုပထမအပေါင်းကိန်းပြည့်9ခုရဲ့မြောက်လက်ဒီ7 factorial ဆိုရင်ပထမအပေါင်းကိန်းပြည့်5ခုရဲ့မြောက်လက်ဆိုရင်5 factorial ပေါ့ပထမအပေါင်းကိန်းပြည့်10ခုရဲ့မြောက်လက်ဆိုရင်
10 factorial ပေါ့ဒါ factorial ကို define လုပ်လိုက်တာ factorial လို့သတ်မှတ်လိုက်တာပေါ့ပထမပေါင်းကိန်းပြည့်9ခုရဲ့မြောက်လက်ကို7 factorial လို့ဖော်ပြနိုင်ပါတယ်လို့ define လုပ်လိုက်တာဟုတ်ပြီဒါဆို generally ပြောချရအောင် generally ဆရာခုနပြောပြီးသားပါပထမအပေါင်းကိန်းပြည့်9ခုရဲ့မြောက်လက်ဆိုရင်7 factorial ပထမအပေါင်းကိန်းပြည့်5ခုရဲ့မြောက်လက်ဆိုရင်5 factorial ပထမအပေါင်းကိန်းပြည့်10ခုရဲ့မြောက်လက်ဆိုရင်10 factorial ပေါ့ generally ရေးပြီးအားဖြင့် the product of the first and positive integer ပထမပေါင်းကိန်းပြည့် n ခုရဲ့မြောက်လက် n can be expressed x n factorial တဲ့ n factorial လို့ဖော်ပြနိုင်တယ်ပေါ့7 factorial မှာ7ရဲ့နေစလိုက်တယ်7 into 6 into 5 into 4 into 3 into 2 into 1ဒီမြောက်တာပေါ့ဘာလဲ1ငယ်ငယ်သွားတယ်ပေါ့1ငယ်ငယ်သွားတယ်7ရဲ့နေ1ထိပထမအပေါင်းကိန်းပြည့်9ခုလို့ကျွန်တော်ပြောလို့ရတယ်ပေါ့အခုက n factorial if n is a positive integer ဒီ n ဒီအပေါင်းကိန်းပြည့်ဆိုရင်အဲ့ဒီ n factorial ရဲ့ expanded form အကျယ်ဖြန့်ပုံစံပေါ့7ပြီးတော့6လာတယ်6ပြီးတော့5လာတယ်5ပြီးတော့4လာတယ် and so on ဘယ်မှာဆုံးလဲ1မှာဆုံးတယ်ပေါ့ကျွန်တော်တို့7ကနေမြောက်လာခဲ့တာကဒီ1ငယ်ငယ်လာတယ်ဘယ်မှာဆုံးသွားလဲဆိုတော့1မှာဆုံးပါတယ်တဲ့အဲ့ဒါဘာ factorial လဲဆို7 factorial ပေါ့ခု n factorial ကြတော့ဘယ်ကစမှာလဲ n ကနေစမယ်1ငယ်မယ် n-1 1ငယ်မယ် n-2 1ငယ်မယ် n-3တင်ငယ်မယ် n-4 စသဖြင့်ဘယ်မှာဆုံးမှာလဲဆိုတော့1မှာဘာလို့တာလဲအဆုံးသတ်သွားပါလိမ့်မယ်တဲ့အဲ့ဒါဒီ n factorial ရဲ့ expanded form အကျယ်ဖြန့်ပုံစံလို့ခေါ်ပါတယ်7 factorial တော့မှာ7 into 6 into 5 into 4 into 3 into 2 into 1လို့အဲ့ဒါကို7 factorial လို့ကျွန်တော်သတ်မှတ်ခဲ့ပါတယ်n factorial က n ကစတယ် n into 1ငယ်တော့ n-1 ပေါ့နောက်တစ်1ငယ်တော့ n-2 စသဖြင့် and so on 3 into 2 into 1ဘယ်မှာဆုံးပါလဲ1မှာအဆုံးသတ်သွားပါလိမ့်မယ်အဲ့ဒါ n factorial expanded form အကျယ်ဖြန့်ပုံစံလို့ပြောပါတယ်ဒါဆိုကျွန်တော် example လေးတွေပြောချရအောင်6 factorial ဆိုရင်ဘာဖြစ်မလဲ6ကစမှာပေါ့6 into 5 into 4 into 3 into 2 into 1ဒီဘာ factorial လဲ6 factorial ဖြစ်မှာပေါ့5 factorial ဆိုရင်ရော5ကစမှာပေါ့5 into 4 into 3 into 2 into 1ဒီဒါဆိုတော့5 factorial ဖြစ်ပါတယ်4 factorial ဆိုပါလဲ4 into 3 into 2 into 1ဒါဒီ4 factorial ပါ10 factorial ဆိုရင်10 into 9 into 8 into 7 into 6 into 5 into 4 into 3 into 2 into 1ဒီအဲ့ဒါဆရာတို့10 factorial ဖြစ်တယ်ပေါ့ဒါဆိုဒီ page လေးကကျွန်တော်ဘာအကြောင်းကိုပြောပြသွားလိုက်တာလဲဆိုတော့ factorial ရဲ့သတ်မှတ်ချက်နဲ့သူ့ရဲ့ expanded form ပုံစံအကြောင်းဘာလို့တာလဲပြောသွားတာဖြစ်ပါတယ်เนาะဒီ page လေးကိုပြီးပြီဆိုရင် next page ကိုသွားပါမယ်ဒီ page လေးကတော့ factorial ကိုကျွန်တော် intro လုပ်လိုက်တာဖြစ်ပါတယ်เนาะ factorial အကြောင်းကို intro လုပ်လိုက်တာဖြစ်ပါတယ်နောက်တစ်ဆက်ပြီးတော့ factorial နဲ့ပတ်သက်တဲ့ concept လေးတွေဆက်ပြီးတော့ကျွန်တော်တို့သွားကြအောင်ဆိုကြည့်ရအောင်เนาะဒါဆိုကျွန်တော်ဘယ်ကနေစပြီးလဲ9 factorial ပေါ့9 factorial equal 9 into 8 into 7 into 6 into
5 into 4 into 3 into 2 into 1ဒါဒီ9 factorial ပါဒါဆိုအဲ့ဒီ9 factorial ဆိုတာလေးကိုကျွန်တော်တို့ဘယ်လိုပြောလို့ရသေးလဲ8 into 7 into 6 into 5 into 4 into 3 into 1ဒီဘာနဲ့တူလဲဆိုတော့ဒါဒီ8 factorial ပေါ့ဒါကြောင့်9 factorial ကိုဆရာတို့ဘယ်လိုပြင်ရရင်ရသေးတာလဲ9 into 8 factorial လို့ပြင်ရင်ရတာပေါ့ဟုတ်ပြီနော်8ဆိုတာက9 minus 1မှာဒါကြောင့်9 into 9 minus 1 factorial လို့ပြောရင်လည်းရပါတယ်ပေါ့ဒါဆိုဒီလိုပဲပြောင်းလို့ရတာလား7 factorial ကိုကြည့်လိုက်တဲ့အခါမှာ6 factorial 6 into 5 into 4 into 3 into 2 into 1 ဒီ6 factorial ပါဒါကြောင့်7 factorial ဆိုဒီမှာတဲ့7 into 6 factorial လို့ကျွန်တော်ပြောလို့ရပါသေးတယ်နော်နောက်တစ်ခါ7 into 7 minus 1 factorial လို့လည်းကျွန်တော်ဘာလို့လို့ရလဲပြောလို့ကြတာပေါ့နောက်ထပ် concept လေးပြောအောင်8 factorial 8 factorial ဆိုဒီမှာ8 into အခုကျွန်တော်ပေါင်းကတ်လိုက်တာလေးက7 factorial နဲ့အတူတူပါပဲဒါကြောင့်8 into 7 factorial လို့ပြောလို့ရတာပေါ့နောက်ထပ်8 into 7 into 6 factorial လို့လည်းပြောလို့ရတာပေါ့ဟုတ်တယ်နော်ကျွန်တော်ကဒါလေးကိုယူတော့မယ်ဆိုရင်7 into 8 into 7 into ဆိုရင်ဘာယူရမှာလဲဆိုတော့6 factorial လို့ယူရမှာပေါ့ဒါဆိုလိုအပ်တယ်လို့ပြောင်းလို့ရတာပေါ့7 into 8 into 7 into 6ဆိုရင်ကျွန်တော်ဘာယူမှာလဲဆိုတော့5 factorial လို့ယူလို့ရတာပေါ့အဲ့ဒီမှာပဲ8 factorial equal 8 into 7 into 6 into 5 into ဆိုရင်ကျွန်တော်တို့ဘာယူလို့ရလဲဆိုတော့4 factorial လို့ယူလို့ရတာပေါ့ဒီလိုပဲလိုအပ်တယ်လို့ကျွန်တော်တို့ဘာလို့သွားလို့ရလဲပြောင်းလဲသွားလို့ရပါတယ်နော်ဟုတ်ပြီနော်ဒါဆိုအဲ့ဒါကိုကျွန်တော် generally ပြောကြရအောင် generally ပြောမယ်နော်ဒါဆို n factorial ဆိုတာဘာလဲကြည့်မယ်နော် n factorial equal n into n minus 1 into n minus 2 into n minus 3 into and so on 3 into 2 into 1ပေါ့ဒါဆို n factorial equal n into အခုဆရာပေါင်ကတ်ထားလိုက်တာလေးက n minus 1ကနေစတာဖြစ်သည့်အတွက် n minus 1မှာ1ဒီမြောက်ထားတာဖြစ်သည့်အတွက်အဲ့ဒါဒီ n minus 1 factorial ပါဒါကြောင့် n factorial equal n into n minus 1 factorial လို့ပြောလို့ရပါတယ်ဒါဆိုနောက်တော့ဘယ်လိုပြောလို့ရသေးလဲ n factorial equal n into n minus 1 into n minus 2 factorial လို့လည်းပြောလို့ရတာပေါ့ဒါဆို n factorial equal n into n minus 1 into n minus 2 into n minus 3 factorial လို့လည်းကျွန်တော်ဘာလို့ရလဲပြောလို့ရတာပေါ့လိုအပ်တယ်လို့ကျွန်တော်ကပြောင်းလဲသွားမှာပေါ့ဒါလေးကလိုအပ်တဲ့ဥစ္စာလေးတွက်တဲ့ခါမှာလိုအပ်တဲ့အချိန်မှာကျွန်တော်သုံးမှာဖြစ်ပါတယ် n factorial equal to က n ရဲ့ n minus 1ရဲ့ n minus 2ရဲ့ n so on 3 into 2 into 1မှာဆုံးတယ်ပေါ့အဲ့ဒါဘယ်လိုပြောလို့ရသေးလဲ n factorial equal n into n minus 1 factorial လို့လည်းပြောလို့ရတယ် n factorial equal n into n minus 1 into n minus 2 factorial လို့လည်းပြောလို့ရတယ်ပေါ့နောက်တော့ n factorial equal n into n minus 1 into n minus 2 into n minus 3 factorial လို့လည်းကျွန်တော်ဘာလို့လို့ရတယ်ပြောလို့ရပါတယ်ပေါ့ဒီ concept လေးကျွန်တော်သိထားဖို့လိုပါတယ်နော်တချို့ factorial နဲ့ပတ်သက်တဲ့ပုံစံလေးတွေမေးရင်ဒီ concept လေးကိုကျွန်တော်အသုံးပြုပါဖြစ်ပါတယ်ကဲ notes နဲ့ကြည့်အောင် define ပေါ့1 factorial 1ပါတဲ့1 factorial ဆိုမှတော့1တစ်ခုတည်းမြောက်တာဆိုတော့1ပေါ့0 factorial ဒီလဲ1ပါပဲတဲ့0 factorial ဒီလဲ1ပါပဲတဲ့မှတ်ထားနော်1 factorial equal 1 0 factorial ကလည်း1လို့ပဲကျွန်တော်ယူဆပါမယ်တဲ့1လို့သတ်မှတ်တယ်ပေါ့ဗျာဒါဆိုကျွန်တော်အဲ့ဒီသက်သေပြချက်ကလေးနော်ကျွန်တော်သက်သေပြချက်လေးစာအုပ်ထုတ်ထဲမှာတွေးလို့သက်သေပြထားပါတယ်ဒါပေမဲ့စိတ်တော်အောင်ကျော်တော့ဒါသက်သေပြစရာမလိုပါဘူးတဲ့မှန်ကန်ချက်လို့သူပြောပါတယ်သို့တော့ကျွန်တော်သက်သေပြချက်လေးကိုကျွန်တော်ပြောပြပါမယ် n factorial ဆိုတာတဲ့ n into n minus 1 factorial ပါတဲ့ဒါဆိုကျွန်တော်အဲ့ဒီ n ရာလေး1တက်လိုက်တဲ့အခါမှာ
1 factorial equal to 1 into 1 minus 1 factorial ပေါ့ 1 factorial 1လေ 1 into 1 minus 1 0လေဒါကြောင့်1 into 1 equal 1 into 0 factorial ပေါ့ဒါကြောင့်0 factorial ဒီဘာလာရလဲဆိုတော့1ဆိုတာလာပြီးရပါတယ်ဒါသက်သေပြချက်ပါသို့တော့သက်သေပြစရာမလိုပါဘူးတဲ့အားကြောင့်မှတ်စရာလေးကဘာလဲ1 factorial ဒီလဲ1နဲ့ညီသလိုပဲ0 factorial ဒီလဲဆရာတို့ဘာနဲ့ညီလဲ1နဲ့ညီပါတယ်ပေါ့ဒါလဲကျွန်တော်တို့ factorial နဲ့ပတ်သက်လို့သိထားစရာ concept လေးတွေဘာလို့တာလဲဖြစ်ပါတယ်เนาะtest ထဲမှာခြေပြန့်ရှင်းမထားပါဘူးကျွန်တော်ဒီ factorial နဲ့ပတ်သက်လို့ကျွန်တော်ခြေပြန့်လေးရှင်းပြလိုက်ပါတယ်เนาะဟုတ်ပြီကျွန်တော် next page ကိုသွားပါမယ် example 6 evaluate a 7 factorial by 4 factorial into 3 factorial b 6 factorial plus 5 factorial minus 4 factorial ပေါ့ဟို calculator လဲ3ခုပေးထားတဲ့ example ကြလဲဘာမှသိပြီးတော့ဟိုဘယ်လိုပြောမလဲဗျဟိုဘာမှအုံတော့မသုံးရဘဲနဲ့တွေ့ရမယ်ပုံစံတွေပေါ့ဒါလေးတွေကတပတ်တန်ပဲမေးလို့ရမှာဖြစ်သည့်အတွက်ဒါဒီ calculator နဲ့ကောက်တော့တွက်လိုက်ယူမှာပဲသို့တော့ဒါတဲ့နည်းနည်းလေးခက်ခဲတဲ့ပုံစံများဆိုရင်တော့3မှတ်တန်လောက်ထိမေးလို့ရမှာပေါ့ဒါဆိုတော့ကျွန်တော်က factorial ရဲ့ concept တွေနဲ့သွားရမယ်ပေါ့ကဲဒါလေးကြည့်အောင်7 factorial by 4 factorial into 3 factorial ပေါ့အဲ့ကြတော့သူရဲ့ concept ပြပြောမယ်ဆိုရင်ပိုင်းခြေမှာရှိတဲ့4 factorial ကိုကျွန်တော်ကခြေပစ်ချင်တယ်ပိုင်းခြေမှာရှိတဲ့4 factorial ကိုခြေပစ်ချင်တာဖြစ်သည့်အတွက်7 factorial ကိုတဲ့4 factorial ထိ expanded form ရေးလိုက်မယ်ဆိုရင်ဘယ်လိုရေးလို့ရလဲ7 into 6 into 5 into 4 factorial လို့ရေးမှာပေါ့အဲ့ကြတော့ပိုင်းဝင်မှာက7 into 6 into 5 into 4 factorial လို့ရေးမှာဖြစ်သည့်အတွက်ဆရာတို့4 factorial နဲ့4 factorial နဲ့ခြေလို့ရသွားပြီပေါ့3 factorial ဆိုတာကတော့3 into 2 into 1မှာပေါ့အဲ့ကြ4 factorial 4 factorial ခြေလိုက်တယ်ကြံတယ်လေးကိုရှင်းလိုက်တဲ့အခါမှာဆရာတို့ပါလာရလဲဆို35ဆိုလာရတယ်ပေါ့ဒါလည်းပဲ calculator ထုတ်တတ်တယ်လို့လေးပေါ့နောက်တော့6 factorial plus 5 factorial minus 4 factorial by 4 factorial အဲ့ဒါဆရာ6 factorial ကိုလည်း4 factorial ဒီဖြတ်မှာမယ်5 factorial ကိုလည်း4 factorial ဒီဖြတ်မှာပဲ4 factorial ကတော့ဒီတိုင်းထားမယ်ပေါ့ပိုင်းချိန်မှာရှိတဲ့4 factorial နဲ့ခြေချင်တာကိုအဲ့ဒါ6 into 5 into 4 factorial plus 5 into 4 factorial minus 4 factorial ပေါ့အဲ့ဒါကိုကျွန်တော်က4 factorial ကိုဘုံထုတ်လိုက်တယ်ပေါ့ဗျာ30 plus 5 minus 1 by 4 factorial 4 factorial 4 factorial ကျေသွားတဲ့အခါမှာဆရာတို့လိုချင်တဲ့အဖြေလေးရတယ်ပေါ့calculation ပိုင်းနဲ့ working နဲ့တွက်မယ်ဆိုတော့ကျွန်တော်ဒီတိုင်းလေးကျွန်တော်တွက်ပြရမှာဖြစ်ပါတယ်ပေါ့နော်ကဏ္ဍပေါင်းဆက်နှိပ်လိုက်ရင်လည်းကျွန်တော်လွဲပါတယ် calculator နဲ့သုံးပြီးတွက်လိုက်ရင်လည်းဘာလို့တာလဲရှားပါတယ်နော်နောက်ထပ် example 7 extract 13 into 12 into 11 by
3 into 2 in factorial form ဟောပေးထားတဲ့ expression လေးကို factorial form ပြောင်းပြရမယ်ပေါ့ factorial form ပြောင်းပြရမယ်ဆိုတော့ဆရာတို့ပိုင်းဝေသည်13 factorial ထိ13 factorial လို့ကျွန်တော်ပြောင်းလို့ရတယ်ပေါ့ပိုင်းဝေရနော်ပိုင်းဝေရ13 factorial လို့ပြောင်းလို့ရပါတယ်ပိုင်းဝေကို13 factorial လို့ကျွန်တော်ပြောင်းပါပါပိုင်းခြေကတော့ဆရာတို့3 factorial လို့ကျွန်တော်ပြောင်းပါလိမ့်မယ်ပိုင်းဝေကို13 factorial လို့ပြောင်းမယ်ပိုင်းခြေကိုတော့3 factorial လို့ပြောင်းပါပေါ့အဲကြတော့ပိုင်းဝေသည်13 factorial ဖြစ်ဖို့ရန်အတွက်13 into 12 into 11ရဲ့နောက်မှာ into 10 factorial လို့ပိုင်းဝေကိုမြှောက်လိုက်မယ်ပိုင်းဝေကို10 factorial နဲ့မြှောက်လိုက်ရင်13 into 12 into 11 into 10 factorial ဆိုရင်အဲ့ဒါတေချာတဲ့30 factorial ဖြစ်သွားပြီပေါ့တေချာရဲ့သဘောတရားအရပိုင်းဝေကို10 factorial နဲ့မြှောက်ရင်ပိုင်းခြေကိုလည်း10 factorial နဲ့ဘာလုပ်တာလဲမြှောက်ရမယ်ပေါ့ပိုင်းခြေစဉ်းစားကြည့်လိုက်တော့3 factorial ဖြစ်ဖို့ဘာလို့အပ်နေလဲ into 1လို့အပ်နေတယ်ပေါ့1နဲ့မြောက်ခြင်းဒီတန်ဖိုးပြောင်းလဲမှုမရှိတဲ့အတွက်ကျွန်တော်က3 into 2 into 1လို့ပဲရှိလိုက်မယ်။ဟောဒါဆိုစဉ်းစားလိုက်တော့ပိုင်းခြေပိုင်းဝေကို10 factorial နဲ့မြောက်မယ်။ပိုင်းခြေကိုလည်း10 factorial နဲ့မြောက်မယ်။ပိုင်းခြေက into 1လို့မြောက်လိုက်ခြင်းဒီတန်ဖိုးပြောင်းလဲမှုမရှိလို့ into 1လို့ပဲကျွန်တော်မြောက်ထည့်လိုက်မယ်။ဟော30 into 12 into 11 into 10 factorial ပိုင်းဝေကို10 factorial နဲ့မြောက်လို့ပိုင်းခြေလည်း10 factorial နဲ့မြောက်လိုက်တယ်3 into 2နဲ့3 into 2 into 1နဲ့အတူတူပါပဲဒါဆိုကျွန်တော်တို့လိုချင်တဲ့အဖြေလေးရပြီပေါ့ဒါဆိုပိုင်းဝေကတော့ရှင်းပါတယ်ဟာဒီပိုင်းဝေကြီးကဘာ factorial လဲဆိုတော့30 factorial ပေါ့ဒါလေးကဘာ factorial လဲဆို3 factorial ပေါ့ဒါကြောင့်ဆရာတို့လိုချင်တဲ့အဖြေသည်13 factorial by 3 factorial into 10 factorial ဆိုတာလာပြီးတော့ရှားပါလိမ့်မယ်အဲ့ဒါဒီပေးထားတဲ့ expression ကိုဘာပုံစံပြောင်းလိုက်တာလဲ in factorial ပုံစံဘာလုပ်လိုက်တာလဲပြောင်းလိုက်တာဖြစ်ပါတယ်เนาะကဲဒီ page လေးကိုပြီးရင်ကျွန်တော် next page ကိုဆက်ပြီးတော့ဆွေးနွေးပေးပါမယ်เนาะ next page ကဘာအကြောင်းတွေလဲကြည့်ကြရအောင် try yourself ကိုယ်တိုင်စူးစမ်းကြည့်ပါတဲ့ complete the following တဲ့အောက်ပါတို့ကိုတွက်ပါတဲ့ဒါကျွန်တော်တွက်ခိုင်းတာပါနံပါတ်1ဘယ်လိုစဉ်းစားမလဲပိုင်းခြေက5 factorial နဲ့ခြေချင်တာဖြစ်သည့်အတွက်9 factorial ကို9 into 8 into 7 into 6 into 5 factorial ထိဖြတ်မယ်ပေါ့3 factorial ကတော့3 into 2 into 1လို့ဖြတ်မယ်ပေါ့ဒါဆိုရင်ဆရာတို့လိုချင်တဲ့ဖြေလေးရပါပြီနံပါတ်2ဘယ်လိုတွက်မှာလဲ32 factorial နဲ့29 factorial ဆိုတော့32 factorial ကို29 factorial ထိဖြတ်မှာပေါ့32 into 31 into 30 into 29 factorial ဆိုရင်ဆရာတို့ပိုင်းခြေက29 factorial ခြေသွားလိုချင်တဲ့ဖြေလေးရပြီပေါ့ဟုတ်ပြီနံပါတ်3ဘယ်လိုတွက်မှာလဲ13 factorial ကိုလည်း10 factorial ထိဖြတ်မယ်11 factorial လည်း10 factorial ထိဖြတ်မယ်ပြီးတော့ကျွန်တော်10 factorial ကိုပုံထုတ်လိုက်ပြီဆရာတို့လိုချင်တဲ့ဖြေလေးပါလို့တာလေရပါလိမ့်မယ်เนาะဒါလေးကိုတော့စူးစမ်းပြီးတော့တွက်ကြည့်လို့ရပါတယ်
ကဲ exercise 5.1 က number 1ကိုကျွန်တော်ကြည့်ရအောင် a store cell means where stores and design ကတဲ့အမျိုးသားဝတ်တီဘာလို့တာလဲရောင်းနေပေါ့ a store sells men wears တဲ့နော် stores and design ကအမျိုးသားဝတ်တီရောင်းနေပေါ့ it is 5 kinds of shirt သူတို့ရောင်းတဲ့အထဲမှာရှက်အင်ကြီးအမျိုးအစားက6မျိုးရှိတယ်ပေါ့ 4 kinds of pant ဘောင်းမရှိက4မျိုးရှိမယ်ပေါ့ 3 kinds of coat အင်ကြီးက3မျိုးရှိမယ်ပေါ့ student ဆိုင်မှာတဲ့အမျိုးသားဝတ်တီရဲ့ရောင်းတဲ့ stores and design မှာရှက်အင်ကြီးက6မျိုးရှိမယ် pen က4မျိုးရှိမယ် coat က3မျိုးရှိမယ်ပေါ့ဒါ stores and design မှာရှိတဲ့နော်ရှက်အင်ကြီးအမျိုးအစားရဲ့ pen အမျိုးအစားရဲ့ coat အမျိုးအစားရဲ့ကိုပြောထားတယ်ဘာမေးတာလဲ if a man လူတယောက်က once အလိုရှိတယ် to buy ဝယ်ရန် a shirt ရှက်အင်ကြီးတစ်ထည်ဝယ်မယ်ပေါ့ a pant ဘောင်းမရှိတစ်ထည်ဝယ်မယ်ပေါ့ a coat ကိုအင်ကြီးတစ်ထည်ဝယ်မယ်ပေါ့ဩရှက်ကတစ်ထည် pen ကတစ်ထည်ကိုအင်ကြီးကတစ်ထည်လူတယောက်ကဝယ်ရန်အလိုရှိခဲ့တယ်တဲ့ how many ways နီလန်းဘယ်လောက်များများ can this be done နီလန်းဘယ်လောက်များများနဲ့ပြုလုပ်နိုင်မလဲတဲ့ဩအဲ့ဒီအင်ကြီးနော်ရှမ်းကြီးတစ်ထည်ဘောင်းမရှိတစ်ထည်ကိုအင်ကြီးတစ်ထည်ဟိုတဲ့ဆိုင်မှာရှိနေတဲ့နော်ပစ္စည်းတွေရွေးပြီးတော့နီလန်းဘယ်လောက်များများနဲ့တွဲပြီးတော့ဝယ်နိုင်မှာလဲပေါ့ assume that you စပါတဲ့ any choice meet his require တဲ့ရွေးချယ်မှုတိုင်းဟာသူလိုအပ်တယ်လို့ယူဆပေးပါဘူးထားပါကဲဆရာကရှမ်းကြီးတစ်ထည်ဝယ်လိုက်ရင်ရှမ်းကြီးတစ်ထည်ဝယ်လိုက်တာနဲ့ဘောင်းမရှိက4မျိုးရွေးလို့ရတာပေါ့ရှမ်းကြီးတစ်ထည်တိုင်းမှာဘောင်းမရှိ4မျိုးတွဲလို့ရပါတယ်ရှမ်းကြီးက6ထည်ဖြစ်သည့်အတွက်ဒါ multiplication rule ကိုသုံးရမှာပေါ့ရှမ်းကြီးတစ်ထည်မှာရွေးချယ်လို့ရတဲ့ pen က4မျိုးရှိတယ်ဒါကြောင့်ရှမ်းကြီးက6ထည်ဖြစ်သည့်အတွက်6လေးလီ24ပေါ့အဲ့ကြရှမ်းကြီးတစ်ထည်နဲ့ pen တစ်ထည်တွဲလိုက်တိုင်းကုတ်က3မျိုးရှိပါတယ်ရှမ်းကြီးတစ်ထည်နဲ့ pen ကတစ်စုံတွဲလိုက်တိုင်းကုတ်က3မျိုးရှိတယ်ပေါ့ဒါဆိုရှမ်းကြီးနဲ့ pen နဲ့တွဲလို့ရတဲ့အစုံပေါင်းက6လေးလီ24ဒါဆိုအဲ့24ကိုကျွန်တော်ဘာနဲ့ထပ်မြောက်ပါလဲ3နဲ့ထပ်ပြီးဘာလုပ်တာလဲပျောက်ပေးရပါလိမ့်မယ်ဆိုတာကဘာရူးကိုသုံးပါလဲ multiplication rule ကိုဘာလုပ်တာလဲအသုံးပြုရပါလိမ့်မယ်เนาะဟုတ်ပြီကဲအဲ့ဒါလေးကိုကျွန်တော် table လေးနဲ့ရှင်းပြပါမယ်ဒါက1 to 5ဝယ်ရန်လို့ရှိတဲ့ဟာတွေပေါ့ shirt ရဲ့ pen ရဲ့ coat ရဲ့ပေါ့ပြီးတော့ number of ways ဒီလမ်းပေါင်းပေါ့ရှမ်းကြီးက6ထည်ဖြစ်သည့်အတွက်ရှမ်းကြီးကိုရွေးချယ်တဲ့နီလမ်းပေါင်းက6 pen က4ထည်ရှိတဲ့အတွက် pen ကိုရွေးချယ်တဲ့နီလမ်းပေါင်းက4 coat က3မျိုးရှိတဲ့အတွက် coat ကိုရွေးချယ်တဲ့နီလမ်းပေါင်းက3ရှမ်းကြီးတစ်ထည်ရွေးလိုက်တိုင်း pen က4ထည်ရှိတဲ့4ထည်ရွေးချယ်ခွင့်ရှိတယ်ရှမ်းကြီးတစ်ထည်သည် pen 4ထည်ရွေးချယ်ခွင့်ရှိတဲ့အတွက်ရှမ်းကြီးက6ထည်မို့6လေးလီ24ပေါ့ရှမ်းကြီးတစ်ထည်နဲ့ pen တစ်ထည်တွဲလိုက်တိုင်းကိုအင်ကြီးက3မျိုးရှိတယ်ပေါ့အဲဆိုရှမ်းကြီးတစ်ထည်နဲ့ pen တွဲနိုင်တဲ့ဒီတာမောင်က24ဖြစ်တဲ့အတွက်အဲ့24ကိုကျွန်တော်ဘာနဲ့ထပ်မြောက်3နဲ့ထပ်မြောက်အောင်ပါပေါ့ဆိုတာက multiplication rule ကိုသုံးပါလိမ့်မယ်ဒါကြောင့် the number of ways to buy x ဝယ်နိုင်တဲ့နီလန်ပေါင်းဟာတဲ့6 into 4 into 3 72ပေါ့ဒါကြောင့် there are 72 ways a man can buy a shirt a pen and a coat လူတယောက်ဟာတဲ့ရှမ်းကြီးတစ်ထည် pen တစ်ထည်နဲ့ coat တစ်ထည်ကိုတဲ့နီလန်ပေါင်းဘယ်နှခုလဲ82ခုရွေးချယ်ပြီးတော့ဝယ်လို့ဘာလုပ်တာလဲရပါတယ်ဒါက exercise 5.1 က number 1ပါเนาะ
ကျောင်းသားကြီးကျွန်တော်တို့ဘယ်လိုရှင်းပါလဲရှိုင်းကြီးတစ်ထည်သည်ပန့်4တယ်နဲ့တွဲလို့ရတယ်ဒါကြောင့်ရှိုင်းကြီးက6တယ်မို့6လေးလီက24ရှိုင်းကြီးတစ်ထည်နဲ့ပန့်အတွဲတိုင်းမှာကုတ်က3မျိုးရေးလို့ရတယ်ရှိုင်းကြီးနဲ့ပန့်က24တဲ့ရှိတဲ့အတွက်အဲ့24ကို3နဲ့ထပ်ပြီးဘာလုပ်တာလဲမြောက်ပေးရမယ်ပေါ့ဆိုလိုတာကဘာလို့လဲဆိုတော့ multiplication rule ပါပေါ့နော်နောက်တာ next page ကိုကျွန်တော်သွားပါမယ်နော်လောက်ဆိုရင်ရမှာပါ next page သွားမယ် 5.1 number 2 a television news directors တဲ့ရုပ်မြင်သံကြားသတင်းစီစဉ်သူတဦးကဝိချက်ဆန္ဒရှိတယ် to use အသုံးပြုဖို့ 3 of the 7 news story 3 of the 7 news story ဆိုတဲ့အရာလေးကိုကျွန်တော်တို့နားလည်ဖို့လိုပါလိမ့်နော်ဒါလေးကိုနားလည်ဖို့လိုပါလိမ့်ဘာပြောတာလဲ3 of the 7 news story news story ခုမှ3ခုကိုအသုံးပြုမယ်ပေါ့ to use သုံးမယ်တဲ့3 of the 7 news story တဲ့ news story ခုတည်းကနေ3ခုကိုသုံးမယ်ပေါ့ on evening show ညနေခင်းအစီအစဉ်တစ်ခုမှာပေါ့အဲ့ကြကျွန်တော်နောက်ကနေစပြီးဘာသာပြန်လိုက်တယ်ညနေခင်းအစီအစဉ်တစ်ခုမှာတဲ့ရုံးမြင်သာကြားသတင်းတင်ဆက်သူတဦးက7 news story လား7 news story ခုတည်းကနေပြီးတော့3ခုကိုအသုံးပြုပန်ဆန္ဒရှိတယ်ပေါ့ညနေခင်းအစီအစဉ်တစ်ခုမှာရုံးမြင်သာကြားစီစဉ်သူတဦးက7 news story ထဲမှာ3ခုကိုအသုံးပြုရန်အလိုရှိပါတယ်ဒါကြောင့်ကျွန်တော်သင်ရင်တော့ចောင်းသားတွေကို3 of the 7 news story ဆိုတာလေးလိုင်းတာခိုင်းလိုက်တယ်ခုတွေက3ခုကိုသုံးပါပေါ့ how many possible ways တဲ့ဖြစ်နိုင်တဲ့နည်းလမ်းဘယ်လောက်များ can the program be set up နော်ဖြစ်နိုင်တဲ့အရေးအတွက်ဘယ်လောက်များစီစဉ်နိုင်မလဲတဲ့ဖြစ်နိုင်တဲ့သတင်းအရေးအတွက်နော်ဆရာတို့အစီအစဉ်ပေါင်းဘယ်လောက်စီစဉ်နိုင်မလဲပေါ့ if ကဲတော့ 3 story are to be classified နဲ့အဲ့ဒီအသုံးပြုမဲ့ story 3ခုကိုအမျိုးအစားခွဲထားတယ် lead story scanly story closing story ဆိုပြီးတော့3မျိုးခွဲထားတယ်ပေါ့အဲ့ဒါဆိုရင် how many possible ways can the program be set up အစီအစဉ်ပေါင်းဘယ်လောက်များစီစဉ်ပေးနိုင်ပါလဲလို့မိကွန်းကမေးထားပါတယ်အဲ့ကြမိကွန်းကိုခြုံလိုက်မယ်ဆိုရင်တော့7 news story တဲကနေ3 story ကိုသုံးမယ်အဲ့3 story ရ lead story ရဲ့ scanly story နဲ့ closing story ကို3မျိုးခွဲထားတယ်အစီအစဉ်ပေါင်းဘယ်လောက်များစီစဉ်ပေးနိုင်ပါလဲလို့ပြောထားပါတယ်ကဲဟုတ်ပြီအဲ့ဒါလေးကိုကျွန်တော် table လေးနဲ့စဉ်းစားပြမယ်ဗျဒါက type of story ပေါ့ lead story ရဲ့ scanly story ရဲ့ closing story ရဲ့ပေါ့ဒါက number of ways ဖြစ်နိုင်တဲ့နည်းလမ်းတွေပေါ့lead story ကိုကြည့်ကြရအောင်သတင်းက9ပုဒ်ရှိတယ်အဲ့ဒီ9ပုဒ်ထဲကနေပြီးတော့ကြိုက်တဲ့တစ်ပုဒ်ကိုသုံးလို့ရတယ်သတင်း lead story တစ်ခုကိုသုံးလို့ရတယ်ဒါကြောင့် lead story မှာရွေးချယ်နိုင်တဲ့နည်းလမ်းပေါင်းက7ရှိတယ်ပေါ့ lead story မှာရွေးချယ်လိုက်တဲ့ဆရာတို့အစီအစဉ်ကို scanly မှာထပ်ရွေးလို့မရဘူးလေဒီကောင် story တစ်ပုဒ်ကိုသုံးလိုက်တာဖြစ်သည့်အတွက်ဒါ6ပဲဖြစ်မှာပေါ့ story တစ်ပုဒ်ကိုသုံးလိုက်တော့ဒါပါလဲ5ပဲဖြစ်မှာပေါ့ဒါကြောင့် the number of ways to set up the program is 7 into 6 into 5ဖြစ်မယ်ဒါကြောင့် there are 210 ways a director can be set up the program တဲ့ season 2ဟာအစီအစဉ်ပေါင်း210ကိုဘာလို့တာလဲစီစဉ်ပေးနိုင်ပါတယ်တဲ့ဒါက exercise 5.1 က number 2ပါ
permutation နဲ့စဉ်းစားမယ်ဆိုရင်တော့လိုလိုလေးပါရှိတဲ့ story က7ရှိတယ်သုံးပါက3ခုဖြစ်သည့်အတွက် 7b3 ပေါ့ဒါဆိုပြီးတာပါပဲအခုကတော့ကျွန်တော်က multiplication rule နဲ့စဉ်းစားနေလို့ဒီလောက်ကြီးပြောနေရတာလေ permutation သင်ပြီးပြီဆိုရင်ကျွန်တော်တို့ကရှိတဲ့ story က9ခု3ပါ3ခုဖြစ်သည့်အတွက် 7p3 ဆိုရင်ဒါပြီးပါပြီเนาะဟုတ်ပြီနောက်ထပ်ကျွန်တော်ဓပုတ်ထပ်ပြီးတော့ဆွေးနွေးပေးပါအောင်เนาะ Number 3 if a garage door opener ဆိုတော့ကားကိုယ်တော်ဖွင့်တဲ့ကရိယာကိုပြောတာနော်ကားကိုယ်တော်ဖွင့်တဲ့ကရိယာကိုပြောတာပါ garage door opener has 10 digit keypad ဟောကနန်း10လုံးပါတဲ့ keypad ကလေးပေါ့ဆိုတာက garage door opener ကို password နဲ့ဖွင့်မဲ့သဘောပါပဲ keypad ကလေးနဲ့ဖွင့်ပါပေါ့နော် containing နဲ့အဲ့ဒီ keypad မှာပါဝင်တယ်ပေါ့0 to 9ဆိုတဲ့ digit 10ခုပါမယ်ပေါ့ garage door opener မှာ keypad ကလေးပါမယ်အဲ့ keypad လေးမှာက0 to 9လို့သတ်မှတ်ထားတဲ့ကဏ္ဍ10လုံးပါလို့ဒါ digit 10လုံးပါမယ်ပေါ့ဒါ keypad လေးမြင်မှုပြီးသားပါအဲ့ keypad လေးမှာခရိုလေးမှာကို0 to 9ဆိုတဲ့ digit ကလေးတွေပါမယ်ပေါ့ and the code to open အဲ့ဒီကုတ်နံပါတ်ပွင့်သွားဖို့ရန်အတွက်တော့တကားပွင့်သွားဖို့ရန် must be a 4 digit ကဏ္ဍလေးလုံးရိုက်ရမှာဟောကဏ္ဍလေးလုံးရိုက်ရမှာအဲ့ keypad လေးကိုကဏ္ဍလေးလုံးရိုက်လိုက်ရင်အဲ့တကားပွင့်သွားမယ်ပေါ့ဆိုတာက how many codes ကုတ်ရည်အတွက်ဘယ်လောက်များများ are possible to create ကုတ်ရည်အတွက်ဘယ်လောက်များများဖန်တီးနိုင်မလဲနော်ကုတ်အရည်အတွက်ဘယ်လောက်များများဖန်တီးနိုင်ပါလဲလို့ပြီးထားတယ်အဲ့ကြကုတ်လို့ပြောလိုက်တာနဲ့0လေးလုံးလည်းရိုက်မှတ်လို့ရတယ်လေ1လေးလုံးလည်းမှတ်လို့ရတယ်လေ0099လို့လည်းမှတ်လို့ရတယ်လေအဲ့ကြအဲ့ဒီကဏ္ဍ10လုံး digit 10လုံးကိုသုံးပြီးတော့ကိုကြိုက်တဲ့လေးလုံးကိုကျွန်တော်ကကုတ်တစ်ခုအနေနဲ့ဖန်တီးလို့ရတယ်လေအဲ့ဒါကုတ်ရည်အတွက်ဘယ်လောက်များများဖန်တီးနိုင်ပါလဲလို့ပြောထားတယ်အဲ့ကြပု္ပ္ပစာရဲ့တီစောက်ပုံလေးပြန်ပြောမယ်ဆိုရင် garage door opener ဒီ keypad လေးတစ်ခုဖြစ်တယ်အဲ့ဒီ keypad လေးမှာ0 to 9ဆိုတဲ့ digit တွေပါမယ်တကားပွင့်မှုရန်ကဏ္ဍလေးလုံးကိုသတ်မှတ်ရမယ်ကဏ္ဍလေးလုံးရိုက်ထည့်လိုက်ရင်တကားပွင့်မယ်ဒါဆိုအဲ့ဒီကုတ်နံပါတ်တွေဘယ်လောက်များများဖန်တီးနိုင်မလဲလို့မေးထားတယ်ကဏ္ဍလေးလုံးကိုသုံးပြီးတော့ကုတ်နံပါတ်တွေသတ်မှတ်မှာပေါ့ဘယ်လောက်များများဖန်တီးနိုင်မလဲပေါ့ကုတ်နံပါတ်သတ်မှတ်ခြင်းသည်ကျွန်တော်ပြောသလိုပဲ digit တွေကိုထပ်သုံးလို့ရတယ်လေကိုကြတဲ့3လေးလုံးလည်းထားရင်ထားမှာပဲ2လေးလုံးလည်းထားရင်ထားမှာပဲ1 2 3လေးလို့လည်းထားရင်ထားမှာပဲ9900လို့လည်းထားရင်ထားပါဆိုတော့က digit တွေကိုကတ်တက်လို့မရဘူးလေကိုကြိုက်တာထားလို့ရတယ်ပေါ့အဲ့ဒါအသုံးပြုမဲ့ digit က0 to 9နော်အဲ့ကြတော့ကုတ်နံပါတ်က digit ဘယ်နှလုံးလို့မှာ4လုံးလို့မှာအဲ့ကြဆရာတို့က using digit က first digit second digit third digit fourth digit ဆိုပြီးတော့ digit 4လုံးလို့မှာအဲ့ကြ ways first digit ကဘယ်နှမျိုးထားလို့ရတယ်0 to 9အကုန်လုံးထားလို့ရတယ်လေမမကန့်သက်ဆရာမလိုဘူးလေကုတ်နံပါတ်ဒီကိုကြိုက်တာထားမှာပဲ0လည်းထားရင်ထားမှာပဲ1လည်းထားရင်ထားကြိုက်တာထားလို့ရတယ်ဒါကြောင့်0 to 9 10 way ရှိမှာပေါ့ second digit ကလည်းကြိုက်တာထားလို့ရတယ်လေသူလည်း10 way ပဲရှိမှာပေါ့ third digit ကလည်းကြိုက်တာထားလို့ရတယ်သူလည်း10 way ပဲရှိမှာပဲ fourth digit ကလည်းကြိုက်တာထားလို့ရတယ်သူလည်း10 way ပဲရှိမှာပဲဘာမှကန့်သက်ထားတယ်မဲ့အတွက်ကန့်သက်ထားမှုမရှိတဲ့အတွက်ကြိုက်တာထားလို့ရတယ်အဲ့ digit လေးလုံးကိုဒါကြောင့်ကျွန်တော်ဖန်တီးနိုင်တဲ့ code ပေါ့ the number of possible code x 10ရယ်10ရယ်10ရယ်ဘာလို့တာလဲမြောက်ပေးမယ်ပေါ့ဒါကြောင့် there are 1000 wala ဆရာတို့ 10,000 ways ပေါ့နီလန်ပေါင်းမှာတစ်ခုရှိလေ1000ရှိမယ်ပေါ့
အဲ့ကြကုတ်နံပါတ်ဖွဲ့စည်းခြင်း password ဖွဲ့စည်းခြင်းသည်ဘာမှကန့်သတ်မထားဘူးဆိုရင်သူတို့ဖြစ်နိုင်တဲ့နီလန်းတွေကပထမနေရာမှာလည်း10 ways ပါပဲဒုတိယ digit ကလည်း10 ways ပါပဲတတိယ digit ကလည်း10 ways ပါပဲစတုတ္ထ digit ကလည်း10 ways ပါပဲဒါကြောင့်ကုတ်နံပါတ်ဖွဲ့စည်းနိုင်တဲ့နီလန်းပေါင်းသည်10 into 10 into 10 into 10ဘာလို့တာလဲဖြစ်ပါနေပေါ့နော်ဟုတ်ပြီကျွန်တော် recording ချိန်လေးထားလိုက်ပါအောင်မယ်လက်ပြန်စမ်းတီးတော့ကျွန်တော်နားပါမယ်ဗျเนาะကျွန်တော်တို့ Monday ကြာမှ8နာရီကိုဆက်ပြီးတော့ဆုံးကြရအောင်ပါเนาะကျေးဇူးတင်ပါတယ်ဆရာကြီး